Hello, hello. အားလုံးပဲမင်္ဂလာပါ Kun's Blogs ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ဗီဒီယိုလေးကတော့အခုဒီကြောက်ကလေးတပွင့်ပေါ့နော်ကြောက်ကတော့အာခြွန်ငွေ့ငွေ့လေးပါတယ်ခြွန်ဆိုတာဒီပန်းစီရောင်ငွေ့ငွေ့လေးအဲတန်းနေပေါ့နော်ဒီကြောက်လေးတပွင့်ကိုကျွန်တော်အတိအာတိုက်ပေးပါအောင်ဆိုတော့ကျွန်တော်တိုက်ပေးတယ်ပေါ့နော်အဲ့တော့ကြောက်လေးကတော့ဒီအစီအသားကတော့အဲ့လိုအရင်ကြီးကောင်းတဲ့ထဲမှာတော့မပါဘူးပေါ့နော်ဒီအခါလောက်ပဲရှိတယ်ပေါ့နော်အဲ့ဒါကိုကြောက်ကဖြစ်သွားတာတကူကအထဲမှာဟိုလိုမျိုးအာတော်တော်ကျဲသွားတယ်ပေါ့နော်နည်းနည်းကိုကျဲတဲ့ကျဲတာတစ်ခုကြည်တောင်ကြည်သွားတယ်ပေါ့နော်အထဲမှာကြည်တာများနေလို့အာကြောက်ကဟိုနည်းနည်းလေးပြောစရာဖြစ်သွားတာပေါ့နော်အဲ့တော့ကာလာလေးလာတယ်အစီရဲလည်းအဲမစိုးတဲ့ထဲမှာပါတယ်ပေါ့နော်ဒါလေးကိုအာကျွန်တော်တိုက်ကြည့်တဲ့အခါကျတော့အဲသူ့ရဲ့ garage အနေနဲ့ဆိုတော့ကျွန်တော်ဒီဟိုပေါ့နော်ဒီကျွန်တော်လက်ညိုးရဲ့လက်သေးခွန်လောက်တော့အဲရှိတယ်ပေါ့နော်အခုဒီမှာဆိုရင်လည်းမန်းဆာလို့ရပါတယ်ကျွန်တော်ဒီလက်ပေါ်မှာတင်ပြနေရပါတော့။အော်ဒါလေးကိုတိုက်ကြည့်တော့တောင်းပိုင်းမဲ့ပြီးနေကြတာပေါ့နော်။တောင်းပိုင်းကိုဘယ်လောက်ပြီးလဲဆိုတော့9000ပြီးတယ်6000ပြီးတယ်9000ပြီးတယ်အဲ့ဒါနဲ့ကျွန်တော်အဲမရဘူးမချိတ်ဘူးဆိုပြီးတော့ကျွန်တော်ဆက်တိုက်ရင်းနဲ့ဒီကုန်တယ်တစ်ဖွဲ့ကပေါ့နော်။ကျွန်တော်ဒီမနေ့ကမှအတမြနေ့ကကျွန်တော်တင်ထားတဲ့ဒီဗီဒီယိုလေးပေါ့နော်ပြီးခဲ့တဲ့ဗီဒီယိုတစ်ပုတ်ကခုံလေးတစ်ပွင့်ပေါ့နော်။အဲ့ဒီဝယ်တဲ့ကုန်တယ်တွေကသူတို့ကကြောက်ကိုကြိုက်တယ်တဲ့6000ပေးတယ်ကျွန်တော်မရဘူးပေါ့နော်9000ပေးတယ်မရဘူးဆိုတော့တရားဆိုရင်တဲ့8000ပေးမယ်ပေါ့နော်8000နဲ့မေးပေးပါဆိုတော့ဒီကျွန်တော်လည်းပိုင်ရှင်ကိုမေးပေးတယ်ပေါ့နော်ကြောက်ကတော့8000တော့ပေးနေပြီပေါ့နော်လောလောဆယ်ကတော့သူတို့အမြင့်ဆုံးပဲလို့ပြောလို့ရတယ်ပေါ့နော်ကြောက်ကဟိုလိုမျိုးအထဲမှာကျွန်တော်ပြောသလိုမကြည်နေဘူးဆိုရင်တော့မကြည်လွန်ဘူးဆိုရင်တော့ကြောက်ကတသိန်းပေါ်တော့ဘလုံးနေဖြစ်တယ်ပေါ့နော်အခုကကျတော့ตาจีตัวล่ะป่ะเนาะอะแล้วสรุป8000ဆိုရင်เนี่ยไม่ซိုးပါဘူးတဲ့ยောင်းလိုက်ပါဆိုတော့ပိုင်ရှင်แล้วကျွန်တော်ရွှေရွှေရွှူเนี่ยยောင်းပြီးတယ်ป่ะเนาะခါတိုင်းจောက်ဆိုရင်เนี่ยยောင်းပြီးเนี่ยป่ะเนาะဆိုတော့ဒီจောက်လေးကိုကျွန်တော်8000เนี่ยยောင်းပြီးတော့ပိုင်ရှင်ကျွန်တော်ပွဲခ4000ပြီးရမှာကျွန်တော်ပွဲခ5000ပြီးတယ်ป่ะเนาะဆိုတော့ဒီနေ့ဒီဗီဒီယိုလေးကိုကြည့်ရှုပြကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်လည်တွေ့ကြပါစို့ခင်ဗျာအားလုံးပဲပိုင်ပါ